မင်္ဂလာပါခင်ဗျာမဲအင်မြန်မာ channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာဝိညာဉ်လောကတရားတစ်စီစားလက်များစိတ်ဆင်းစတင်မှုချိန်ကြာရလို့လာမြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးနာမည်ကတချင်းစုဝါသနာဦးတရားဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်အောင်ကိုကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရွာလေးရဲ့နာမည်ကတန်တာကြီးရွာရွာမင်းနဲ့လိုက်အောင်လဲရွာထဲကလူတွေကအတန်ကောင်းကြတယ်အဲ့လိုအတန်ကောင်းကြလို့လေရွာမှာမကြခဏဆိုတလို့ကလာအိုကေပြိုင်ပွဲတွေကျင်းပါကြတယ်လှအောင်ရေလှအောင်ဟေးအဝေးကလှမ်းကုန်တဲ့ကြောင့်လှအောင်တယောက်လှုပ်လက်စာလောက်ကိုထားပြီးတော့အင်းရှိကိုထွက်ကြည့်လိုက်တယ်ဟာကိုကြီးချစ်ပြီတော့ပါလားရွာလူကြီးတွေကိုပါလာတာလားလာပါဗျာအိမ်မော်တက်ကြပါကိုလှအောင်တယောက်ချစ်ဖြစ်နေရွာလူကြီးတွေကိုအိမ်မော်ခေါ်ပြီးတော့လက်ဖက်ရည်နဲ့လက်ဖက်တုပ်ထည့်ပြီးအိတ်ခံလိုက်တယ်ပြီးတော့ကဲကိုကြီးချစ်ပေပြောပါအောင်ဗျကျုပ်အိမ်ကိုဘာကိစ္စရှိလို့လာတာတော့ဗျလှောင်ငံမေတော့ချစ်ပေကဒီလိုกว่าလှောင်ရတို့ရွာရဲ့ထုံးစံတိုင်းမကွာကာရာโอเกဆိုပြိုင်ပွဲရှိတယ်လေကွာအဲ့ဒါအလှူလိုက်ခဏကွာချစ်ပေကပြောလိုက်တော့လှောင်ကဟာလှုပ်လိုက်လေဗျလှောင်တို့ကအဲ့ဒါမျိုးဆိုရင်လက်မနေဘူးဗျအေးပါဇက်မနေဘူးလို့ပြောတာပါဗျဒီလိုနဲ့လှောင်တို့ရွာမှာကာရာโอเกပြိုင်ပွဲကနေလာတယ်ဒါပေမဲ့လှောင်တယောက်ကာလာโอเกပြိုင်ပွဲမှာဝင်ဖို့အတွက်ဆိုပြီးတော့မြို့ပေါ်ကိုဝင်စားရတော့ဝဲတာပြန်လာတဲ့လမ်းမှာပဲလှောင်တို့စီလာတဲ့လေကရုတ်တရက်လေးမြင်ပြီးတော့မှောက်လိုက်တာကျန်တဲ့လူတွေကိုကယ်နိုင်လိုက်ပေမဲ့လှောင်တယောက်တော့ပေါ်မလာတော့ဘူးဒီလိုနဲ့ပဲလှောင်တယောက်ကာလာโอเกပြိုင်ပွဲကိုဝင်မပြန်ရပဲနဲ့ဆုံးသွားတော့တယ်ရောင်ဝင်ညောင်ညိုရိတ်မနေဝင်ချိန်ကစီစာချစ်တဲ့လူလေးစီမှန်းစားကြီးချမ်းငယ်လေဒီလွမ်းပါသည်ချမ်းငယ်လေဒီလွမ်းပါသည်လူငယ်တယောက်တချင်းလေးတည်းအေးနဲ့လှဲမောင်းပြန်လာတယ်အချိန်ကည9:00ဖြစ်နေပြီဟဲ့ကောင်တိတ်မောင်းမင်းတချင်းကလည်းကွာဘာဒီမှမသိဘူးတုန်နေတိတ်နိုင်လေဘာလို့လောက်ပါဟာအဲ့လိုပြောပြီးတော့မောင်စိန်းဆိုတဲ့လူငယ်ကတုန်နေတိတ်နိုင်ရဲ့အတိတ်ရညာတစ်ခုကိုဆိုလိုက်တယ်ခေါင်းလောင်းတန်တညံ့ညံ့ပြီးပါလို့ရွာကြောင်းကိုပြင်းမြင်မိတယ်တတိယနေတယ်တငယ်ကြီးရေတငယ်နှစ်ယောက်တချင်းတေးနဲ့ဆိုပြီးလှဲမောင်းလာရရွာရဲ့ချောင်းဆန္ဒယောက်လူတယောက်ရန်နေတာကိုတွေ့လိုက်ရတယ်တူလေးတို့ဦးလဲကြောင်လိုက်လို့ရမလားမောင်စိန်နဲ့သိန်းကိုလည်းတယောက်မျက်နှာတယောက်ကြည့်ရပြီးမောင်စိန်ကရပါတယ်ဗျလိုက်လေဒါနဲ့ဦးကဘယ်ကိုပြန်มาလဲဗျမောင်စိန်မေကုန်းကိုလမ်းကြောင်လိုက်လာတဲ့လူကဦးကသွားတယ်မရှိဘူးကွမင်းတို့တချင်းဆုံနေတဲ့တန်ကြားလို့ပါကွလူစင်းကအဲ့လိုပြောတော့မောင်စိန်နဲ့တိတ်ငွေတောင်တောင်ဖြစ်သွားတယ်။တိတ်ငွေကဟာဟာတိပီဗျာတိပီ။ဦးလေးလည်းတချင်းစုဝါသနာပါလေထင်တယ်။အဲ့လိုပြောလိုက်တော့လူစင်းကဟဲ့ဟဲ့ငါတို့တွေကသဘောပေါက်လေသားပဲကွ။ကဲငါတို့တို့နဲ့ဦးတချင်းစုပြိုင်မယ်ကွ။ဘလို့လဲ။အဲ့ဒါနဲ့ပဲလမ်းကြောင်လိုက်တဲ့လူစင်းနဲ့မောင်စိန်တိတ်ငွေတို့လှဲကိုရပြီးတချင်းစုပြိုင်ကြတယ်။အမေတော်စင်နကမရတော့ပဲကြည့်လို့မောင်စိန်ကဟင်းသရထွန်းရင်တချင်းကိုဆုလိုက်တော့လူစိန်ကဟာငါတို့စားသားမနေလေကွမရတော့စိန်နကအမေတို့ပဲကြည့်လို့ပါကွဒီလိုနဲ့မောင်စိန်တို့တငယ်ချင်းနှစ်ယောက်နဲ့လူစိန်တချင်းဆုံနေကြတာမနက်လေးတိုင်းလောက်ရောက်လာတော့ရွာထဲကလင်းကျက်တွေတုံတန်ကိုကြားလိုက်ရတယ်အကြတော့မှမောင်စိန်ကတိတ်ငွေလင်းကျက်တွေတောင်တုံနေပြီကွတို့ပြန်มาရမယ်ဒီလိုနဲ့မောင်စိန်နဲ့တိတ်ငွေကလူစင်းကိုဦးလေးမနဲ့လင်းတော့မယ်ဗျတို့တို့ပြန်တော့မယ်အဲ့တော့မှလူစင်းကအော်အေးဟုတ်တာပဲကွာမိုးလင်းတော့မယ်ပြန်တော့ပြန်တော့ဒါနဲ့ဦးလေးကဘယ်ကိုပြန်มาလဲဗျတိတ်ငွေကမေးလိုက်တော့လူစင်းကအော်ဦးကပြန်နေရအိမ်မရှိပါဘူးကွာဒီလိုပဲကြုံတဲ့နေရာမှာနေနေတာအော်ဟုတ်ကဲ့ဦးနာမည်ကတော့ဘယ်လိုခေါ်လဲဗျအေးဦးနာမည်ကလှအောင်လို့ခေါ်တယ်နောက်ကြုံရင်လဲတချင်းစုပြန်ကြအောင်မယ်နော်ဟုတ်ဟုတ်ကဲ့ဦးလေးကဲပြန်တော့မယ်ပြောနှုတ်ဆက်ပြီးတော့မောင်စိန်တိတ်ငွေလဲလှိမ့်မောင်းမရွာကိုပြန်လာခဲ့တယ်ရွာရောက်တော့တိတ်ငွေမေကဟဲ့တိတ်ငွေနင်တို့ပြန်လာလားနောက်ကျလာပါလားညကလေးကပြန်လာတာမဟုတ်ဘူးလားတိတ်ငွေမေကမေတော့တိတ်ငွေကဟုတ်တယ်အမေရညကလေးကပြန်လာလားအဲ့ဒါရွာနာရောက်ခဏ60နာရောက်မှလူကြီးတယောက်ကလှဲကြုံလာရင်နဲ့တချင်းစုပြန်နေကြလို့ဗျအခုမှနောက်မှပြန်လာပြတ်တာ
သိမ့်ဝင်မဲကိုပြောပြီးတော့ရေမိုးချိုးပြီးအိတ်လိုက်တယ်။နောက်နေ့ကျတော့ထုံးစံတိုင်းပဲ။သိမ့်ဝင်နဲ့မောင်စိန်တို့လှဲနေပဲတစ်ဖက်ရွာကိုသွားပြီးပြန်လာတိုင်းလူစိမ့်ဖြစ်တဲ့လှအောင်နဲ့သချင်းစုပြန်ကြတယ်။ထုံးစံတိုင်းပဲမနက်မိုးလင်းကနေမှပြန်ကြတော့တယ်။တနေ့မှတော့သိမ့်ဝင်နဲ့မောင်စိန်ထုံးစံတိုင်းလှဲနေပြန်လာ။သူတို့နဲ့သချင်းစုနေကြလှအောင်ကိုမတွေ့လို့တွေ့နေကြနေရမှာစောင့်နေတာ။ခဏနေတော့ရေကြီးတုတ်ပြန်နဲ့ဦးလှအောင်ကြီးပြေးလာတယ်။ဖဇက်ကနေလဲကောင်းလေးတွေตั้วยัวกูแม่นๆเลยยัวลูกจี้กูเปียวเมนูยัวกูเดี๋ยวไม่ได้มะลุตะเหมียวบูม้องๆโนพั่วลาနေเลยลูกตั้วตั้วเปียวแม่นๆเปียวไอ้ห่าเนี่ยเว้ยจนเราเลยยัวลูกจี้ไอ้งูแห้กูอเปียวมองไปတော့อโจจ้องเปียวๆတော့ยัวลูกจี้เนี่ยเฉ็ดเช้งแม่ยัวตาတွေကိုสุดุดาละหนักတွေเนี่ยมีดุတွေกายပြီးတော့ยัวซี้โอมากินม้องฉะไปส่องနေไล่ตา2นายหลอกจ๋าတော့ลูดันတွေจ้าไล่ยาเลยยัวฉันซี้โอน่ะยောက်တော့ตะจีเนี่ยยัวตาတွေကวามีดาတွေเนี่ยตักไข่จ๋าသမားတွေငိုင်းမိပြီးအဖမ်းခံလိုက်ရတယ်။သမားတွေကစုစုပေါင်း9ယောက်ရှိတယ်။မနက်မိုးလင်းတော့ရဲတွေရောက်လာပြီးသမားတွေကိုလာဖမ်းသွားကြတယ်။တကြီးနဲ့ရွာတွေရွာသားတွေကကျွန်တော်တို့တငယ်ချင်းနှစ်ယောက်ကိုကျေးဇူးတင်လိုက်တာဗျာ။ဒီလိုနဲ့ဦးလှအောင်ကြီးနဲ့ကျုပ်တို့တငယ်ချင်းနှစ်ယောက်တချင်းတွေပြိုင်ဆိုပြကြတာပေါ့ဗျာ။ဒီနေ့မှတော့ကျုပ်တို့တငယ်ချင်းနှစ်ယောက်ဦးလှအောင်ကြီးနဲ့တချင်းဆိုပြိုင်မှုဆိုပြီးတော့စောင့်နေကြတယ်။ခဏနေတော့ဦးလှအောင်ကြီးလာတာကိုတွေ့လိုက်ရတယ်။ဒါပေမဲ့ဦးလှအောင်ကြီးမျက်နှာကအရင်လိုပြောပြောရှင်မဟုတ်ပဲနဲ့ညှုံးနေတယ်ဗျ။အဲ့တော့ကျုပ်ကဦးလေးဘာလို့မျက်နှာကြီးညှုံးနေတာလဲဗျ။ကျွတ်တို့ဘာကူညင်ပေးရမလဲ။ဘာခက်ခွဲတွေရှိလို့လဲဗျ။အဲ့လိုမေးလိုက်တော့ဦးလှအောင်ကြီးကနောက်နေ့တွေကြာရင်ဦးမင်းတို့နဲ့တချင်းလာမဆိုနိုင်တော့ဘူးကွာ။ဦးသွားရတော့မယ်။ဦးလှအောင်တန်ကဝင်းနေတန်ပါနေတာကိုတရေထားလိုက်မိတယ်။အဲ့ဒါနဲ့ကျုပ်ကဟာဦးလေးကလည်းဦးလေးကဘယ်ကိုသွားရမှာမို့လို့မတွေ့ရတော့မှလည်းဗျကျုပ်ကမေးလိုက်တော့ဦးကမင်းတို့နဲ့မတူဘူးကွာအထက်ကပုဂ္ဂိုလ်တွေစီကအမင်းကြလာတယ်ဦးအတွက်နေစရာပေးတယ်ပြီးတော့အထက်ပုဂ္ဂိုလ်တွေအမင်းဆိုတော့ဦးလည်းလွန်ဆန်းလို့မရဘူးလေဦးလောင်ကြီးကအဲ့လိုပြောတော့ကျုပ်နဲ့မောင်ဆိုင်ရဲ့မျက်လုံးတွေမှာမျက်ရည်တောင်ဝဲလာတယ်လာနေချပြီးတချင်းဆိုပြန်ငယ်တန်ရောစင်းနေလေဗျအခုတော့ခွဲခွာရတော့မယ်ဆိုတော့အေးလေဗျဘာတက်နိုင်မလဲလူဘဝဆိုတာတွေးဆောင်ကြုံခွဲပဲလေကျုပ်ကအဲ့လိုပြောတော့ဦးလှအောင်ကြီးကမနက်မိုးလင်းတို့မင်းတို့ရွာကိုပြန်ရောက်ရင်မင်းတို့ရွာကကိုချစ်ဖေကိုပြောလိုက်ပါကွာဦးလှအောင်ကနှုတ်ဆက်သွားတယ်လို့ဦးလှအောင်ကအဲ့လိုပြောပြီးကျုပ်တို့ကိုလက်ကနှုတ်ဆက်ပြီးတဖြည်းဖြည်းနဲ့ထွက်ခွာသွားတယ်ကျုပ်နဲ့မောင်စိန်လည်းမနက်လင်းတို့ရွာကိုပြန်လာခဲ့ကြတယ်ရွာရောက်တော့ဦးချစ်ဖေကိုဝင်ပြီးတော့ဦးလှအောင်မှလည်းတိုင်နှုတ်ဆက်သွားတယ်လို့ပြောတော့မှဦးလှဖေကြီးဆုံးသွားတာကြာပြီဆိုတဲ့အကြောင်းကိုသိရတာဗျဒါပေမဲ့လည်းမကြောက်တော့တဲ့အပြင်ပို့ပြီးတော့မှစိတ်မကောင်းဖြစ်နေမိတယ်ဗျာ။နောက်ရက်ကျတော့ဦးလှအောင်ကြီးကိုရည်စိုးပြီးတော့အလှလို့အမျှတမ်းပေးပြလိုက်ပါတော့တယ်။ဒီမှာဒီမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့တချင်းစုဝါသနာအိုးတရေဆိုတဲ့ဇာတ်လမ်းလေးဒီမှာတင်ပြီးဆုံးပါပြီခင်ဗျာ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။